amici. Ascoltatene e ascoltateci insieme agli amici. Bye bye. ဆွဲချက်နေတဲ့အများကြီးတွေမှာဒီတစ်ခါမလိုက်အောင်ဥပ္ပခါဆွဲနေချက်စားမှုစဉ်းစားထားပါရှင်။နေတဲ့နေ့တည်းချက်ပုံချက်မတူသလိုပါဝါမီစီလည်းမတူတဲ့အတွက်ငါတို့ချက်တာလည်းမတူဘူးလို့တင်နေမှာနဲ့နော်။မော်လမြိုင်ဥပ္ပခါဆွဲနေချက်စားဖို့အတွက်ချက်တန်းကြီးအရင်ချက်လိုက်ကြရအောင်နော်။အဖောင်းဆုံးအနေနဲ့နေတော်တို့ခက်ချက်တန်းရဲ့ကိုဆက်နေမှုအနေနဲ့ဖြစ်ပါမယ်။ ကျန်တဲ့ချက်ဖို့အတွက်ဘုတ်ကမှာဆိုလို့ရှိရင်တော့စီးရင်ခဏမယ်။စီးခဲ့ပြီဆိုလို့ရှိရင်တော့စီးပူကခဏစားပါမယ်။စီးပူလာပြီဆိုရင်တော့ဆန်းမှုနဲ့ငယ်ထည့်ပါမယ်ရှင်။
Thank you.
ตะหี้อยู่ว่าอะมาหมี่ผู้เนี่ยอุกัดแต่ด้วยมาเปลี่ยนผู้ได้อ่ะมั้ยရှင်ตะหี้อยู่เนี่ยค่ะปกติสุดาไปเลยเนาะอุ้มหมดแทบมั้ยရှင် ဒီဆိုလို့ရှိရင်เนาะအဆုံးအုပ်ပြီးတော့ပြန်တယ်ပေးပါမယ်ရှင်။တဲ့အရင်နဲ့အုပ်လို့ဦးတယ်ခါကပုတ်ဆူလာလို့ဆိုလို့ရှိရင်เนาะအချိုရရတာအတွက်စက်သုံးကြီးပေါက်ထားလိမ့်မယ်ဒီလိုပဲရှင်။ဒီအဆုံးအုပ်ပြီးတော့ပြန်တယ်ထားပါမယ်စက်သုံးကြီးပဲရှင်က ခုဆိုရင်တော့အုံးလို့ရချက်တာပြီးသွားပြီဖြစ်တဲ့အတွက်မောင်မောင်များအုံးလို့ခောက်ဆွဲလေးချက်ပြီးသွားပါပြီရှင်။မောင်မောင်များအုံးလို့ခောက်ဆွဲနဲ့ပြည့်ပြည့်စားစားမှုတို့ကတော့ဘယ်ဒီအစိမ့်လေးရဲ့နန်းနန်းလေးရဲ့ပြည့်ပြည့်ပါရဲ့တမရလေးရဲ့တို့ရပါလိမ့်ရှင်။အဲ့တော့ကျွန်မဒီမှာချက်ပြီးသွားပြီဖြစ်တဲ့အတွက်စားကြည့်ကြအောင်နော်။ ရတာလေးရက်တိုင်းရတာလေးအုံးလို့ရတာလေးအဆင်ပြေနေတယ်။ဟောလည်းများအုံးလို့ပြောရတာရှင်။ဒီဒီဘက်မှာတော့ရတာရှိတာရဲ့အုံးလို့ရတာလေးအုံးခောက်ဆွဲလေးချစ်ကြတာပါရှင်။နောက်တစ်ဘက်မှာလည်းရတာရှိတာရဲ့အုံးများအုံးခောက်ဆွဲလေးချစ်ကြတာပါရှင်။